ကျွန်တော်နာမည်အောင်ကိုလက်ပါကျွန်တော်တဲ့ခု40နှစ်ရှိပါပြီကျွန်တော်အခုလောလောဆယ်တော့မြားနီမျိုးစေ့ကုမ္ပဏီရဲ့ East West Sea ကုမ္ပဏီရဲ့ knowledge transfer team ပေါ့တောင်သူနည်းပညာပေးအဖွဲ့မှာအလုပ်လုပ်နေပါတယ်ကျွန်တော်အခုလက်ရှိတာဝန်ကျတာတော့ပွင့်ပြီပေါ့KD အနေနဲ့ဖြစ်စေချင်တာကျွန်တော်တို့ KD ကအဓိကတော့ဒီတောင်သူတွေပေါ့ smallholder farmer ဟိုပိုင်ဆိုင်မှုသေးသေးနဲ့တောင်သူတွေသူတို့ဝင်ငွေတွေတိုးပွားအောင်ပေါ့တိုးပွားအောင်ဆိုတာမှာကျွန်တော်တို့ကဘာနဲ့ပံ့ပိုးနိုင်မလဲဆိုတော့ကျွန်တော်ကနည်းပညာနဲ့ပဲပံ့ပိုးနိုင်တာအဲ့တော့တောင်သူတွေသူတို့စိုက်တဲ့တီးနှံတွေကိုဘယ်လိုခေါ်မလဲဆိုတော့လွယ်လွယ်ကူကူအောင်မြင်မြင်နဲ့စိုက်နိုင်အောင်ကျွန်တော်တို့ကနည်းပညာပံ့ပိုးတာအဓိကရွေးချက်ကဒါပဲဘလို့ကျွန်တော်ဒီကိုစရောက်လာတော့တောင်သူတွေစိုက်ထားတာတွေကသူတို့ရဲ့ရှေ့ပေါ့မျိုးပလာစိုက်နေတွေကအမားတွေကျွန်တော်ကတော့သတိပြုမိတာပေါ့အဲ့တော့သတိပြုမိတယ်ဆိုတော့သူတို့ကဒီမိုးရင်းဆိုလည်းပဲသူတို့စိုက်ကွင်းတွေကရေတွေဝေးတယ်လို့ကျွန်တော်တို့ဒီမှာတောင်သူတွေကိုကျွန်တော်တို့ဘလို့ကူညီလဲဆိုတော့ရင်ကျွန်တော်တို့တင်တန်းနေပေးမယ်နောက်ဒီပေါ့စံပြစိုက်ကွင်းလေးတွေလုပ်တယ်ဆံပြစိုက်ကွင်းလေးတွေကရိတ်သိမ်းကနေအောင်မြင်လာတဲ့အခါမှာအခြားတောင်သူတွေလေးလာအောင်ပဲဖြစ်ဖြစ်အတူယူအောင်ပဲဖြစ်ဖြစ်ကျွန်တော်တို့ကွင်းပြပွဲလေးတွေလုပ်တယ်တောင်သူများစုကကိုယ့်ကိုအတတ်ပညာတစ်ခုလောက်ကောင်းအသိပညာတစ်ခုလောက်ကောင်းသင်ပေးတယ်ဆိုရင်တို့ကဆရာအနေနဲ့ပဲခေါ်လိုက်တော့တာကြီးငယ်ဆရာလို့ပဲခေါ်တာနောက်တစ်ခုရှိတာကကျွန်တော်ကလည်းပဲစေတနာထားပြီးတော့သင်ပေးတယ်သူတို့ကလည်းပဲဒီတိုင်းလိုက်လို့သူတို့တွေအကျိုးဘယ်လိုခေါ်မလဲသူတို့တွေအသိပညာတစ်ခုခုတိုးသွားတယ်လက်တွေလည်းလိုက်လို့တယ်အောင်မြင်တဲ့လူတွေလည်းရှိတယ်အဲကြတော့သူတို့ကဆရာနဲ့ပေါ့တီချာအဲ့လိုခေါ်တယ်လုံးနိုင်တော့တောင်သူတွေကအဲ့ဒီမှာဒီလို KD ရဲ့လုပ်တဲ့ဟာတွေကသူတို့မီယိုပလာလုပ်တာတွေနဲ့တားကွာဝိုင်းဆိုတာသိသွားတော့သူတို့ကလိုက်ပြီးတော့သူတို့လိုက်လုပ်ချင်လာတယ်ကျွန်တော်ဘယ်မှာဆိုကျွန်တော် feed တွေမှာကျွန်တော်ဖိတ်တယ်ဖိတ်တော့ရင်တကယ်ကျွန်တော်ဖိတ်တဲ့ရွာမဟုတ်တဲ့လူတွေကလည်းပဲလာပြီးတော့လေးလာတယ်လာကြည့်တယ်နောက် import dealer လူတွေလာကြည့်တယ်လာကြည့်တော့သူတို့လာကြည့်တဲ့အခါကျတော့သူတို့ကမျိုးသေးဝယ်ရောင်းရတာနဲ့သူတို့ကဒီလို site ဒီမှာ site ထားနေတာအောင်မြင်နေတယ်ခင်ဗျားတို့မ site ခင်သွားကြည့်လိုက်အဲ့လိုမျိုးလုပ်တယ်နောက်တစ်ခုအဲ့လိုဆိုတော့သူတို့ကအရင်တော့ပုံမှန်စိုက်တာနေပြီးတော့ကျွန်တော် KD ကိုလာကြည့်ပြီးတော့မှတခါသူတို့ကဘယ်လိုပုံလဲဆိုတော့ outreach တွေပေါ့သူတို့ copy သွားပြီးပွားလိုက်တာအဲ့လိုမျိုးစီတယ်အဲ့တော့ရင်ကျွန်တော်အခုအနေနဲ့တော့ကျွန်တော် KD နဲ့လုပ်တဲ့တောင်သူတွေပေါ့အောင်မြင်တဲ့တောင်သူတွေကတော့သူတို့ဘဝမှာတော့ကြောင်းလဲသွားတာပေါ့ဝင်ငွေတွေသူတို့တက်မှာပေါ့ဒီလိုအပင်နည်းနဲ့ရဝင်ငွေတွေမရသဘူးတဲ့ဝင်ငွေတွေရသွားတယ်မိသားစုတွေနောက်တစ်ခုရှိတာကသူတို့ဒီကတော့စီးပွားရေးပေါ့သူတို့လှုပ်လိုက်တဲ့အတွက်အောင်မြင်သွားတဲ့အတွက်တချို့ဆိုရင်ဘာလို့ပေါ့ငွေတွေစုနိုင်တယ်တချို့ဆိုအိမ်ဆောင်းနိုင်တယ်တချို့ဆိုရင်ဒီနောက်တည်တဲ့အတွက်ရင်းနှီးမြှုပ်နှံဖို့ငွေအလွယ်တကူရသွားတယ်တချို့ဆိုရင်ချန်နေပါတွေဝယ်ဖို့သူတို့ saving လုပ်နိုင်သွားတာဒါတော့သူတို့ရဲ့စီးပွားရေးပေါ့